ခင်ဗျာသမားတက်တော်သူအာနာပူရထားတာလေချင်းပြောသူသူတော်မားတယ်ပြောသူဒါမင်းနေလိုက်နေချင်းခင်ဗျာကျွန်တော်တို့ဘာလို့လို့စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့အာနာသိမ့်မှုနဲ့ပတ်သက်ပြီးမြို့သားညီညွတ်ရေးအစိုးရဝန်ကြီးချုပ်မဝင်းခိုင်တန်းပြောသွားတာပါအခုဆိုရင်ဆက်အာနာသိမ့်တာတနစ်တင်းတင်းပြည့်ပြီဖြစ်ပါတယ်အာနာမသိမ့်ခင်ဇန်နဝါရီလနောက်ပိုင်းကနေပြည်တော်ရဲ့နိုင်ငံရေးရည်ချင်းအမြင့်ဆုံးရောက်ရှိနေခဲ့တယ်လို့ဆိုရမှာဖြစ်ပြီးစစ်ကောင်းဆောင်နဲ့အစိုးရခေါင်းဆောင်တွေကြားတွေ့ဆုံညှိနှိုင်းမှုတွေရှိခဲ့တယ်လို့စစ်ကောင်းဆောင်ဘက်ကတောင်းဆိုမှုတွေရှိခဲ့တယ်လို့အန်ယူဂျီရဲ့နိုင်ငံရေးဒုတိယဝန်ကြီးကဆိုပါတယ်။အဲ့တော့နေပြည်တော်မှာဒီအနာသိန်းကိုကြိုးစားတဲ့ဖြစ်စီမတန်ခင်လေးတွေပေါ့လေ။ဒီတပတ်ဆယ်ရက်လောက်မှာဒါဆွေးနွေးမှုတွေရှိရဆိုတော့ကျွန်တော်ကြားရတယ်။အဲ့တော့ဒီပေါ့နော်ဒါအားလုံးတည်တဲ့အချိန်ပဲဒါတပတ်ကလည်းတချို့ကိစ္စတွေကိုတောင်းဆိုလာတာလည်းရှိတယ်။အတိကဒီကြောပေါ်နေပတ်သက်တဲ့ကိစ္စမျိုးတွေပေါ့နော်ဒါမျိုးတွေအပေါ်မှာကိုတည်ပြီးတော့ဒါဆွေးနွေးပွဲတွေဖြစ်တယ်ဆိုပြီးတော့လည်းကြားတာတွေရှိတယ်ဒါအသေးစိတ်တော့ကျွန်တော်တို့မသိရဘူးပေါ့နော်ဘာလို့လဲဆိုတော့ဒါဟာတကယ်ဆိုးရွားပွဲရဲ့ခေါင်းဆောင်ပိုင်းဒီအတွင်းမှာဘယ်သိရပြီးတော့ညှိနှိုင်းတဲ့ကိစ္စတွေဖြစ်တဲ့ကြောင်းအသေးစိတ်တော့မသိရဘူးအာနာသိမ့်မဲ့အရေးအယောင်တွေမြင်တွေ့နေရပြီးမဲ့အာနာသိမ့်ငယ်တိုင်းပြည်နယ်ပြည်သူတွေအတွက်ထိခိုက်နှံ့နာမှုတွေအများကြီးဖြစ်နေတာကြောင့်စစ်ကောင်းဆောင်တွေအနေနဲ့အာဏာသိမ်းမှမလားလို့တန်တရားစိတ်တွေနဲ့ရှုမြင်ကြတာတွေလည်းရှိတယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကအတွင်းဝန်ဦးနိုင်ထူအောင်ကဆိုပါတယ်ဟုတ်ကဲ့ဟိုကျွန်တော်တို့ဒီအာဏာသိမ်းကြီးရှိတယ်ဆိုတဲ့ကိစ္စကတော့ကျွန်တော်တို့ခံစားလို့ရတဲ့အနေအထားတွေတော့ကြုံခဲ့ပါတယ်စဉ်းစားကြည့်လို့ရတဲ့အနေအထားတွေပေါ့နော်ဟိုကျွန်တော်ပါတီရဲ့ဒီလူကြီးပိုင်းနေပေါ့နော်တို့မှလည်းတာနဲ့ပတ်သက်တော့နေနဲ့အများတော့တို့သိခဲ့တယ်လို့နားရပါတယ်ခင်ဗျာโอเคကျွန်တော်တို့အနေနဲ့ပေါ့တခုတော့ပြန်စဉ်းစားကြပြတာဒီအာနာသိမ်းလိုက်ရင်ဟိုပြန်နေပြီးတော့ပေါ့နော်ဒီတို့ကဟိုတို့ရဲ့တက်ကိုဒီကိုလေးကပြန်ရှိချင်တယ်ဆိုတဲ့ပုံစံမျိုးစူးစမ်းမှုတချို့တော့ရှိနေတယ်ပေါ့ဒါပေမဲ့ဒါတွေအားလုံးတည်းရေးဆိုဖြစ်သွားမယ်နောက်တစ်ခုကဟိုဒီတက်ကလုံးဝပေါ့အဖက်ဆယ်လို့မရတော့အောင်ဖြစ်သွားမယ်ဆိုတဲ့အနေအထားမျိုးပါရှိတယ်နောက်တစ်ခုကဟိုဒီ kick လည်းမတူတော့တဲ့အနေအထားမျိုးပါပေါ့နော်ဒါဆိုရင်ပြန်လည်ပြန်ဆက်မရတဲ့အများကြီးရှိတယ်ဆိုတာမျိုးပေါ့ဒါကိုလည်းဟိုကျွန်တော်ဘက်ကနေပြီးတော့ဟိုပြန်စဉ်းစားကြည့်တော့တော့တော့လုပ်ပါမလားပေါ့နော်နောက်တစ်ခုကအဲ့တက်တစ်ခုလုံးကရောမရောက်နိုင်ရဲ့ကိုကျိုးစီဘွားအတွက်ဒီအမိန်ပေးတာရောနိုင်ငံနောက်တဲ့အထိရှိပါမလားဆိုတာမျိုးလည်းပြန်စဉ်းစားကြည့်ရတော့ဟိုဖြစ်ခဲ့တာပေါ့အဲ့တော့ဟိုရိုးသားပုံနဲ့ပြောရရင်တော့ဖြစ်နိုင်ကြတော့ရှိတယ်ဒါပေမဲ့ဟိုလုံးဝကြီးတေချာဖို့ဖြစ်လာနိုင်တဲ့ကိစ္စမျိုးတော့လေကျွန်တော်ထင်မထားဘူးပေါ့နော်အဲ့လောက်ထိဟိုမိုက်တဲ့သူကဥဆောင်မှာမလားအဲ့လောက်မိုက်တဲ့သူရဲ့အရေးဒီဆုံးဖြတ်ချက်ကိုရောဒီတိုက်ပြီးရမျက်နှာကိုမဖောက်ဖန်းနဲ့ပေါ့နော်ဒီနောက်ကဒီကျွန်တော်တို့ဒီတောက်ခံနေတာဆောင်ရွက်ပါမလားဆိုတဲ့ကိစ္စလေကျွန်တော်တို့မှာတော့ဒါတန်လျာရှိခဲ့ပါတယ်။ဒါပေမဲ့လည်းလွတ်တော် comment ရက်နီလာလေးလေးစစ်ကောင်းဆောင်တွေအာနာသိမ့်မဲ့သတင်းတွေကပုံမှန်ကျယ်ပြန့်လာလေးလေးဖြစ်ပြီးနေပြည်တော်နိုင်ငံရေးအဝန်အဝိုင်းမှာရိုက်ခတ်မှုတွေဖြစ်ပေါ်လာခဲ့ပါတယ်။အဲတော့ဒီတပတ်လောက်အလို့မှာတော့ကျွန်တော်တို့ဒီအာနာသိမ့်မဲ့ဆိုတဲ့သတင်းကစကြားလာတယ်။ဒါကျွန်တော်တို့စီကိုဆိုလို့ရှိရင်လည်းဒါဒီလိုအနာသိမ့်ဖို့ပေါ့နော်ဒါပြင်ဆင်နေတဲ့ကိစ္စတွေရှိတယ်ပေါ့ဆိုတော့မျိုးကိုဒီတက်အတွင်းကနေတချို့ဟိုသတင်းထွက်လာတာမျိုးတွေကိုပြန်ချရတယ်ပေါ့ပြန်ချရပြီးတဲ့အခါကျတော့နောက်ဆုံးဒီ၄-၅ရက်လောက်တော့မှဟိုပါချရတယ်ဆိုတဲ့အခါကျတော့ဒါနေပြီးတော့မှရှိတဲ့အဲတကယ်ပေါ့နော်ဒီအစိုးရရဲ့ထိပ်ပိုင်းကောင်းဆောင်တွေနဲ့နှိစက်တဲ့အတိုင်းကနေကျွန်တော်ပြန်ချရတော့ဒီအနာသိမ့်ဖို့အလားအလာပုံပြများလာတယ်ပေါ်တူတူဆွေးနွေးညှိနှိုင်းမှုတွေကမအောင်မြင်တော့ဘူးဆွေးနွေးညှိနှိုင်းမှုတွေရှိတယ်အဲ့တော့ဒီတက်ဖက်ကတောင်းဆိုတဲ့ကိစ္စတွေကဘယ်လိုမှလာရောက်လို့မရနိုင်တဲ့အခြေအနေတွေဖြစ်လာပြီဘယ်လိုမှပေါ်တော့စိတ်ညှိနှိုင်းလို့မဖြစ်နိုင်တဲ့အခြေအနေဖြစ်လာပြီဆိုပြီးတော့ကြားရတယ်ဒီကတော့28 26လောက်မှာတော့ဒါအနာသိမ့်တဲ့ကြီးတော်တော်လေးမြင်နေနေတာပါရှိနေဆိုတော့ကျွန်တော်တို့ဒါဟိုခမန်းရိပ်မိခဲ့နေတာမျိုးရှိရပါတယ်အဲ့တော့တိတိကျကျပြောရမယ်ဆိုလို့ရှိတော့ဒီ29ရက်နေ့မှာဘာကြားလဲဆိုတဲ့ခါကျတော့ဒီညမှာပေါ့နော်ဒီအစိုးရဘိုင်းဒီထိတ်တန်းခေါင်းဆောင်၅ယောက်ကိုဒါထိမ့်သိမ့်မယ်ဆိုပြီးတော့အဲ့လိုကိုသတင်းကြားတယ်အဲ့ဒီမှာဒီ၅ယောက်ကဘယ်လိုတွေမှန်းတော့တိတိကျကျတော့မသိရဘူးတော်တော်လည်းဒါသိကြတာတော့ဒါနိုင်ငံတော်တိုင်ငံပုဂ္ဂိုလ်နဲ့ဒါသမ္မတကြီးနဲ့ပါမယ်ပေါ့လေနောက်တစ်ခါလွတ်တော်ဥက္ကဋ္ဌပါမယ်စသဖြင့်ဒီပုဂ္ဂိုလ်တွေပေါ့နော်၅ဦးကိုဖန်စီထိမ့်သိမ့်မယ်ဆိုပြီးကျွန်တော်29ရက်နေ့မှာကြားတယ်အဲ့ဒါနဲ့29ရက်နေ့ဟိုတညာညဘက်ပေါ့နော်ညဘက်မှာထိနေမယ်ဆိုပြီးတော့ကြာညဘက်တညာလုံးကျွန်တော်တို့နားထောင်နေအနောက်နေ့ဘာလို့အဲ့ဒီတညာမဟုတ်ဘူးပေါ့နိအဲ့ဒါနဲ့နောက်နေ့30ရက်နေ့တခါထပ်ပြီးတော့နားထောင်နေမဟုတ်ဘူးမဟုတ်တဲ့ခါကျတော့လည်းနည်းနည်းတော့
ဒီလိုမျိုးထိန်းသိမ်းမယ်ဆိုတဲ့ဟာမဖြစ်နိုင်ဘူးလားဆိုတာမျိုးတော့ပြန်ပြီးတော့ဖြစ်ခဲ့တာပေါ့လေ။နောက်ခုနကပြောတော့ဒီဟာတော့ဖြစ်တာပေါ့စိတ်ထဲမှာတော့ဒါကျွန်တော်ဒီ mic ပဲ mic မဲပါမလား။ဒီစက်တက်တက်တက်လုံးအောင်တော့ကျွန်တော်ဒီ mic ပါမလားပေါ့နော်။ဒီနောက်ဒီသူတို့ရဲ့ connect ခေါင်းဆိုမကာဘဲတော့လားဆိုတာမျိုးတော့ကျွန်တော်ဒါစဉ်းစားကြည့်ရတော့ရှိခဲ့တယ်ပေါ့။ရှိခဲ့တော့နောက်ကျွန်တော်တို့ဒီအနာသိမ်းမဲ့နိုင်ငံရှိတရက်လောက်မှာတော့ကျွန်တော်တို့ကဒီနောက်ဆက်တစ်ခုခုတော့လောက်တော့မယ်ဆိုတော့ချိန်သေးပါဆိုတော့အနေဆုံးဆက်တော့ပေါ့နော်ဒီလွတ်တော့တက်လို့အစမပြေအောင်လောက်တော့မယ်ဆိုတော့မျိုးတော့ကျွန်တော်ကမန်တီးခဲ့ပါတယ်ကျွန်တော်ငကုန်းကတိထားတာအဲ့လောက်ကြည့်တော့မသိဘူးညတိတာကကစီမင်းကလွတ်တော်ပူစေတယ်ရုံးကိုမလာနိုင်အောင်လုံးမယ်လို့ဆိုတော့ကြားရတယ်ဗျာဒါပေမဲ့ကြားတော့အကုန်လုံးတော့မှဒီလွတ်တော်ပူစေတယ်ပိတ်ထားရင်ဘောအကွာဖြစ်အောင်နောက်ကြောင်းမပြန်နေဆိုတော့စားစားတောက်စားတွေတော့မဟုတ်ပြောဒီအစကားတွေထည့်ယူသွားဖို့ဆိုတော့ပြောထားတဲ့အနေထားကြတော့အာဏာသိမ်းမယ်ဆိုတော့မထင်ဘူးပေါ့လေအခုတော့ကျွန်တော်လွတ်တော်ဒီနေ့မကျင်းပနိုင်အောင်လုပ်မယ်လို့ဒီလိုဘောလောက်ပဲတိတာပေါ့အမုံတွေဘာတွေယူသွားဖို့ပေါ့ပေါ့မုံတို့ပြေမှုစားတယ်ကွာပြေထားလို့ရှိရင်အဲ့လောက်ပဲတိတာနောက်ဆုံးမှာတော့လွတ်တော်မတက်ခင် FIFA လတည့်ရက်နေ့မနက်မှာပဲဘုချုပ်မူကြီးမင်းအောင်လှိုင်ဟာမဲစင်မာရွေးမှုကိုအကြောင်းပြပြီးအာဏာသိမ်းလိုက်ပါတယ်ဟိုကျွန်တော်တို့ဒီ31ရက်နေ့ညတော့ကျွန်တော်တို့ကတော့ဒီတည့်ရက်နေ့ကိုကျွန်တော်ဒီဆော့ဆော့စီစီကျွန်တော်တို့လွတ်တော်သွားမယ်ဆိုတော့ message တော့ရပါတယ်ကျွန်တော်ကဒီပေါ့နော်သွားတဲ့လမ်းမှာကျွန်တော်တစုံတရာရှိနိုင်တယ်ပေါ့နော်လွတ်တော်မရောက်အောင်တားမြစ်တာတားတာမျိုးတွေရှိလာနိုင်တယ်ပေါ့ဒီအတွက်ကြောင့်မလို့စောစောစီးစီးထွက်မယ်ဆိုတော့ကျွန်တော်ပြောပါတယ်ကျွန်တော်တို့တော်တော်များများစောစောစီးအဲ့ရဝင်ကြပါတယ်ဝင်ကြတော့ကျွန်တော်တို့အခန်းကဟိုကျွန်တော်တို့ဒီဂိတ်နဲ့တော်တော်လေးနှီးပါတယ်ကျွန်တော်ဒီအမှန်ထွက်လုပ်တဲ့ဂိတ်နဲ့တော်တော်လေးနှီးပါတယ်နှီးတော့အဲ့ဒီနေ3နာရီမနက်3နာရီခွဲ4နာရီတော့3နာရီခွဲတော့ခွဲပါအဲ့တော့မှာဟိုကျွန်တော်ဒီအဆောင်ကတော်တော်ကလေးတကူကကျွန်တော်တကားလာခေါက်ပါတယ်လာခေါက်တော့ကိုကညမှာထူးစားနေတာဖြစ်တယ်။နောက်ဖုန်းလိုင်းကြီးမရတော့ဘူးသူပြောတာ။တော့ကျွန်တော်တို့အဲ့ရထားခိုင်တန်းတီးလိုက်ပါလား။ဒါဆိုတော့အာနာသိမ့်မြင်ရတော့ကျူတယ်ဆိုပြီးတော့ဟိုကျွန်တော်ဟိုဘာပေါ့နော်ဒီကျွန်တော်တို့ဒီနေထားတော့ရေးစားမိလိုက်တယ်ပေါ့။ရေးစားပြီးတော့ဟိုကျွန်တော်တို့ကတော့တကယ်ဟိုကိန်းနဲ့နေတော့စောစောတည်ရတာပါပဲ။ပါတော့အဲ့ဒါနဲ့ကျွန်တော်တို့နဲ့အဆောင်ထဲရှိတဲ့ဟိုတော်တော်ကိုတချို့နဲ့ဘာကြည့်တော့ကျွန်တော်ကိန်းမှာကျွန်တော်ကိန်းပိတ်ထားတယ်။နောက်ကျွန်တော်ဒီစတားတချို့ကျွန်တော်ပတ်ပတ်ချလဲမှာကျွန်တော်ဆောင်းကြည့်နေဆိုရတဲ့အမျိုးနဲ့ဂိတ်ကဝန်တက်ကိုလုံးဝမရဘူးဆိုတော့ကျွန်တော်သိရတယ်။နောက်ဟိုတချို့ပရိုတိုကောစလဲဟိုအမေကြည့်တယ်။မေးကြည့်တော့ဘာလုပ်တာလဲပေါ့နော်။အာနာတိတ်နဲ့တိတ်နာပြောပေါ့နော်။ဒါမှမဟုတ်တပါဒါဘာရွေးချက်နဲ့လုပ်တာလဲဆိုတော့ကျွန်တော်အထိုက်အရာအထက်မိတ်ကလာပြီးပိတ်ထားတယ်ပဲဒီကတို့မသိပါဘူးဆိုတော့ပုံမျိုးပဲ။တို့ဘက်ကပြန်တုံးပြန်တယ်ပေါ့နော်။တုံးပြန်တယ်။အဲ့ဒီအချိန်မှာကျွန်တော်တို့ဒီတချို့ကဒီဖုန်းလိုင်းမပြတ်ခင်နေမှာဖုန်းလိုင်းရိုက်တယ်လို့ကိုတည်းတချို့ကပြောပါတယ်။အထူးရင်ပြီးနေတချို့ကပေါ့နော်ဒီကိုကြီးတွေလာထိန်းသိမ်းတော့ရတယ်လို့ last minute မှာတို့ online မပြတ်ခင် last minute မှာတိလိုက်ရတယ်ဆိုတော့ပြန်ပြောတယ်ပေါ့ပြန်ပြောတယ်ဆိုတော့ဒါအနာသိမ်းတာအခြေအနေဆိုတဲ့အနေထားမျိုးကျွန်တော်ဒါသိရှိရတဲ့အနေထားမျိုးပါအဲ့ဒီကျွန်တော်တို့တော့ကျင်းပမယ်နေမှာဆိုရင်ကျွန်တော်နိုင်ငံတော်တိုင်ပင်ခံရောသမိုင်းဦးမျိုးတို့တော့လာမယ်ဆိုတော့ခါကြတော့ကျွန်တော်လည်းစီစဉ်ရတော့မဟုတ်ဘူးပေါ့ပြောတော့စီစဉ်တော့အဲ့တော့တည့်ရဲတင်းနေလို့မနေနေပေါ့ဟိုဆိုတော့ကျွန်တော်လည်းကသူတို့လာမယ်ဆိုရုံစောတော့တက်ဖို့ခေရထားတာချင်းပဲဒါနဲ့အရင်မှချုပ်ပြီးတော့ဝဆဝဲပေါ့ရုံတော့ဝဆဝဲပြီးတော့စားပြီးစားစားပြီးတော့လူဖြစ်လဲဆိုတော့ခုနကျွန်တော်ကပစ္စည်းတွေတင်းထားလိုက်တဲ့ခါကျတော့ဘောင်းမခွန်းမရှိတော့အဲ့ဒါသမီးကိုသွားယူခိုင်းတင်းထားရတယ်သွားလဲသွားယူခိုင်းလိုက်ကောပြန်လဲပြန်လို့ဖိုက်ရဲလွတ်တော်ထဲမှာလဲတင့်ကားနေတယ်ပုံပိတ်ထားတယ်သွားလို့မရဘူးနော်တော့သူကျွတ်တော့မှဝင်းနှစ်ထပ်ရှိတော့အဲ့ဝင်းမရတော့သူပတ်ပြီးသွားတော့ပုံမှန်တော့တယ်ပိတ်ထားတယ်ဘယ်မှာသွားလို့ပြောအပြန်လာပြီပြောလဲပြောကျွန်တော်လည်းတော့အဲ့တော့ကိုလည်းတည်တာပေါ့နော်ဘုဇုံမကြီးမရောက်လိုက်ဟာနေပြော်ကဆွေးနွေးပွဲတွေမှာကာကျုပ်တက်တန်တိုးပေးဖို့နဲ့တကယ်လို့ကာကျုပ်တက်တန်တိုးမပေးရင်သူ့ကိုသမရရာလူပေးဖို့တောင်းဆိုခဲ့တယ်လို့သတင်းတွေထွက်ပေါ်ခဲ့တာပါဒါတွေကအများကြီးဖြစ်နိုင်ပါတယ်အဲ့ဒါကြောင့်ကျွန်တော်အနေနဲ့ပြောခဲ့တာလည်းဒါကျွန်တော်တို့ရဲ့အစိုးရဘက်ခေါင်းဆောင်တွေကဘလို့မှလည်းရောလို့မရနိုင်တဲ့ဒီတောင်းဆိုချက်တွေဖြစ်တဲ့ကြောင့်လည်းဟိုပေါ့နော်ဟိုအစည်းအဝေးကိုပြတ်ခဲ့တယ်ဆိုပြီးကျွန်တော်ကြားတယ်ပေါ့လေသို့တော်လည်းကျွန်တော်ကအတိအကျပေါ့နော်အခိုင်အမာဟိုတက်ဒေတာတကနဲ့မပြောနိုင်တဲ့အတွက်ကြောင့်ဒါကျွန်တော်ဟိုထက်မပြောတာဖြစ်ပါတယ်တေးကြတာကတော့အဲ့ဒီတောင်းဆိုချက်တွေကကျွန်တော်တို့အစိုးရဘက်ခေါင်းဆောင်များကဘလို့မှလည်းရောနိုင်မှာမဟုတ်တဲ့တောင်းဆိုချက်တွေဖြစ်ပါတယ်အဲ့ဒါကြောင့်လည်းအစည်းအဝေးတွေပြတ်ခဲ့တာပေါ့နော်အဲ့ဒါကြောင့်ဒီအစည်းအဝေးတွေပြတ်တာကိုအကြောင်းပြုပြီးတော့ဒါကြောက်ပေါ်ရဘလို့ဖြစ်တယ်ညာဖြစ်တယ်ဆိုတော့ဒီပေါ့အကြောင်းပြချက်ပေါ့ excuse ပေါ့ဒီအကြောင်းပြချက်ကတော့ရွေးကောက်ပွဲကိုသူတို့သ
ကြောင်းပြတယ်။သို့သော်အဲ့ဒီနောက်ကွယ်မှာတော့သူတို့တခြားဟိုသူ့ရဲ့ပုံကိုယ်ဆိုင်ရည်မှန်းချက်တွေဒီသူ့ပုံကိုယ်ရဲ့ ambition တွေပေါ်မှာမူတည်ပြီးတော့လုပ်ခဲ့တာလေးလည်းအများကြီးရှိတယ်လို့ကျွန်တော်တို့သိရပါတယ်။အနာသိမ့်မယ်ဆိုတဲ့ကောလာဟလာတွေထွက်နေခဲ့ပြီမဲ့ရွေးကောက်ပွဲအနိုင်ရတဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ် NRA အစိုးရအနေနဲ့တော့တကယ်လို့စစ်တပ်ကအနာသိမ့်နေရင်ဘာတွေလုပ်ကြမလဲဆိုပြီးကြိုတင်ဆွေးနွေးတိုင်ပင်ထားတာမျိုးတော့မရှိခဲ့ဘူးလို့ဆိုပါတယ်။ Okay, အဲ့ဒီကာလကဟိုကျွန်တော်တို့က quarantine ဝင်ရတဲ့ကာလဖြစ်နေတာပေါ့။ကာကွယ်ဆေးဟိုဒီ COVID ကာကွယ်ဆေးမထိုးသေးဘဲနဲ့ကာလဖြစ်တော့ကြတော့ဟိုကျွန်တော်ဒီစီပင်ရိတ်တာတွေပါတော့ရှိနေမှာ။တယောက်နဲ့တယောက်နဲ့ communicate လုပ်ရတာတော့အခက်အခဲရှိပါတယ်။ဒါကြောင့်ပေါ့ကျွန်တော်တို့ကဟိုဒီဆက်သွယ်ပြောဆိုမှုတွေမှာတော့ရှိတယ်။ဒါနဲ့ပတ်သက်တဲ့ကိစ္စရပ်တွေပေါ့။တော်တော်လေးပဲကျွန်တော်တို့ကin person ပြောရတဲ့အနေထားဟိုဘာကောင်းကောင်းမမောနေတာဒီမှာရှိမနေပေါ့ဒီကောင်းနေထားမှာရှိတယ်အဲ့တော့ဟိုကျွန်တော်တို့ဒီကျွန်တော်တို့ကနီးကျွန်တော်တို့အနေနဲ့ communication လုပ်ရတဲ့အပိုင်းပေါ့နော်ဟိုဒါပေတော့ဒီကျွန်တော်တို့ messenger တော့ဟာမျိုးမှာပြောတာတော့ဖုန်းနဲ့ပြောတာမျိုးနဲ့တော့ဟိုကျွန်တော်ရှိတယ်ဟိုဒီအတွက်ကျွန်တော်တို့ဘယ်လိုပြင်ဆင်ထားရမလဲဆိုတာကတော့ပြောရရင်တော့ဟိုတိတိတပတ်ပါကြီးပေါ့နော်အနာသိမ့်လိုက်တဲ့အချိန်မှာတော့တိတိတကျကြီးဘာလုပ်မလဲဆိုတော့ဖြစ်မျိုးဆုံးပြတ်တာတော့မရှိပါဘူးဒါဒီအတွက်တော့ကျွန်တော်တို့တတိထားရမယ်တခုခုတော့စစထားတဲ့နေဆိုတဲ့အစီအမံတော့ရှိတယ်ပေါ့ဒါပေမဲ့ခုရှိမှပြောခဲ့သလိုပေါ့နော်ဒီလိုနေထားမျိုးတိုက်ပီးရလို့ဒီမှာဆော့ရပါမလားဆိုတာရင်တော့ကျွန်တော်တို့ကိုယ်တိုင်မှာလည်း information ကအခက်အခဲဖြစ်တယ်ပေါ့နော်ဒီ coding ဝင်ရတဲ့ခါလာဖြစ်နေတာတော်တော်ကိုယ်စားလေးရဖြစ်တဲ့အခါကျတော့ကျွန်တော်တို့ရေးမိတဲ့နေထားမျိုးရှိမယ်ပေါ့နော်ဒီပြည့်ပြည့်စုံစုံဘယ်လိုတုံ့ပြန်မယ်ဆိုတော့ response ကတော့တော်တော်ကိုယ်စားလေးအားလုံးကြမှာသဘောတူညီမှုရထားပေးရတယ်ပေါ့နော်မရှိခဲ့ဘူးပြည့်တော့မရှိဘူးပြည့်ကျွန်တော်တို့မလုပ်မယ်ဆိုတော့မရှိဘူးကျွန်တော်စိတ်တည်းတော့ဆောက်သူတော့တို့တို့စီစဉ်ရှိနေကျွန်တော်မြင်လာတော့လေဒီလိုင်းကြောင့်လည်းရအောင်သူသူတင်းခံပြီးတော့ပို့လိုက်တယ်လို့ကျွန်တော်ဆိုခဲ့တယ်။နောက်တော့အခုရှိတာလေကခုနကကျွန်တော်ပေးတဲ့သက်တမ်း၅နှစ်မှာသူမျိုးသားညီသားစီစီလောက်တာအောင်မမောင်းရဲ့။ချင်းပြောတက်ကပဲပြတ်တာကလည်းဆိုတော့ခါကျသူကျွန်တော်မြင်တော့ဒီလိုမလုပ်လို့မရတော့ဘူးလို့သူမြင်လိုက်မယ်တဲ့။ဒါကြောင့်သူတင်းခံပြီးတော့သူလုတ်လိုက်တာလို့ကျွန်တော်မြင်။ဘာဖြစ်သူသူ short လိုက်ရတာပဲသောပြောပြကျော်လိုက်ကျင်လေကူကျွန်တော်နောက်တက်ငါနေလေဒီလိုရေရောနဲ့ပေါင်းပါဒီလိုပဲသွားနေတော့မှတော့ရှောက်သူရံငါပြောင်းသူလုံးလိုက်တယ်လို့ကျွန်တော်ဆိုနေတယ်အနာမသိငင်ကလေးကနေပြီးတော့စီပင်အဲ့ဒါဝင်းထဲမှာကွာရန်တင်းဝင်နေကြတဲ့လွတ်တော်ကိုယ်စားလှယ်တွေဟာဖေဖော်ဝါရီလ၁ရက်နေ့အနာသိနေမနေ့မှာတော့လွတ်တော်တက်ခွင့်မရတော့ပဲစီပင်ရိတ်တာဝင်းထဲမှာပြိမိနေခဲ့ပါတယ်အဲ့လိုပြိမိနေတဲ့အချိန်မှာပဲလွတ်တော်ကိုယ်စားလှယ်တချို့ညိနှိုင်းတိုင်ပင်ခဲ့ကြပြီးဖေဖော်ဝါရီလ9ရက်နေ့မှာတော့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီလို့ခေါ်တဲ့ CRPH ကိုဖွဲ့စည်းနိုင်ခဲ့ပါတယ်။ဟိုအရာသိန်းနာဖြစ်ပြီးပြီဆိုတော့ကတော့ဟိုကျွန်တော်တို့ဒီပေါ့နော်ပါတီဘက်ကအနေနဲ့ရောတော့ကျွန်တော်တို့လွတ်တော်ကိုစားလှယ်တင်ပြီးနေတော့ပေါ့ဟိုကူနဲ့20ရာအတိုင်းပိုင်းလိုက်ကျွန်တော်တို့ဒီပြောဆိုတာဟိုဆွေးနွေးရည်ဖြစ်လုပ်ကြတယ်ပေါ့နော်ဘယ်လိုလုပ်ကြမလဲပေါ့လုပ်ကြမယ်ဆိုတော့ကျွန်တော်တို့အခု CRPH မှာပါလာတဲ့ဒီကိုလည်းတော့ပတ်စံမအောင်တော့မဖြစ်ဘူးတင်လို့ဒါတော့ကျွန်တော်တို့စပြီးတော့ပြောဖြစ်တယ်ပေါ့အဲ့ဒီနေ့အမှန်တပိုင်းဆော့ဆော့တော့မှာပဲကျွန်တော်တို့ပြောဖြစ်တယ်အဲ့ဒီအချိန်မှာပဲတက်တဲ့ဆိုင်မှာပဲကျွန်တော်ဒီဟိုဒီ TV ကနေပြီးတော့ဟိုကြီးညာဝတ်တယ်ပေါ့အဲ့ဒီအချိန်မှာလည်းကျွန်တော်တို့ပြောနေတာကတို့ဘယ်လိုအကြောင်းပြတော့လဲပေါ့ဒီအာနာသိတာတော့ကျွန်တော်လည်းတော့တွေးမိပါတယ်လုံကာကိုတပ်ပရမပါပါတဲ့ခေါ်တဲ့ပုံစံမျိုးလုပ်လိုက်ပြီးတော့အကြောင်းပြလိုက်မယ်လို့ပြီးပြီးသားပါဒါကတော့ဟိုအဲ့ဒါလည်း constitution နဲ့မညီပါဘူးဒါပေမဲ့လုံလာနိုင်တာပေါ့နော်နောက်ဆုံးဟိုကျွန်တော်တခုအကြောင်းပြနိုင်တာဒီလိုပုံစံနဲ့လုံလာနိုင်တယ်ဆိုတော့တွေးပြီးတယ်တွေးမိနေတဲ့အချိန်မှာပဲအဲ့အကြောင်းပြောနေတော့မယ်ကျွန်တော်တို့ဒီ TV ကအဲ့တဲ့ကိုကြီးညာဝတ်တယ်ပေါ့နော်ကြီးညာဝတ်တယ်အချိန်ရောင်းရတဲ့အချိန်ရောင်းရတဲ့အခါမှာတော့ကျွန်တော်တို့ဒါဆက်ပြီးဆွေးနွေးကြတယ်ပေါ့နော်ကျွန်တော်တို့ဒီလိုဆက်ပြီးတော့လုပ်တဲ့တည်းဆိုတော့အဲ့တုန်းလေးကနံပါတ်1ကတော့ဒါကျွန်တော်တို့ဒါဥပဒေကြောင့်ရဘယ်လိုမှသဘာဝမကျတဲ့ကိစ္စဖြစ်တယ်ဆိုတော့ကျွန်တော်တို့ဒါပြောဖို့လိုမယ်ထုတ်ပြောဖို့တော့ပဲဟိုစတိတ်မန့်တွေထုတ်ဖို့လိုမယ်ပစတိတ်မန့်ထုတ်ရုံနဲ့တော့မပြီးဘူးပေါ့နော်ကျွန်တော်တို့ဒါလူလူကတော့လက်မခံကြဘူးကျွန်တော်တို့ပြဖို့လိုမယ်နောက်ဘတ်ဂျက်လက်မစီကကျွန်တော်မှရှိတဲ့ဘတ်ဂျက်လက်မစီကိုဘယ်လိုလုပ်ကြမလဲဆိုတော့ကျွန်တော်ဆွေးနွေးပါတယ်အဲ့တော့အဲ့တော့ပထမရက်ပေါ့နော်ပထမရက်ပြီးတော့ဒါကျွန်တော်တို့တော်ကြတယ်ကိုညာကင်းဆိုင်တော့ဟိုလာပြီးတော့ဟိုဖက်လေးစီလေးအရှိတယ်ဆိုတော့အနေထားမျိုးဆိုတော့ဟိုကျွန်တော်တို့ဘက်ကနေပြီးတော့ဟိုဒီအားလုံးပေါ်တော့ဆင်းနေဖြစ်အောင်ဆိုတော့စိတ်ပိုင်းဆိုင်ရာရအောင်ထုတ်ဘူးရစားပေါ့ပြီးတော့ပြန်ထားပြီးသားပါဒါပေမဲ့ဟိုတိုင်းနေရတော့ဘာမှပြင်မတော့ပါဘူးဘာဖြစ်လို့နောက်ရက်တွေကျွန်တော်ဆက်ဆွေးနေတယ်အဲ့တော့ကျွန်တော်တို့ကဒီဟို CRPP လို့မျိုးပေါ့နော်ကျွန်တော်အဖွဲ့ကြီးဖွဲ့ချမလားဆိုတော့ idea ပေါ့ကျွန်တော်တို့ဖြစ်လာတယ်ဆိုတော့ဒီပြန်ခေါ်ဖို့တော့မလွယ်တော့ဘူးဆိုပြီးတော့ဖြစ်တယ်အဲ့မှာကျွန်တော်တို့ကဒီလွတ်တော်ထဲမှာလူလူရှိတော့မှဟိုကျွန်တော်တို့ကတွတ်တော်ခေါ်ရမယ်လုပ်နိုင်မလားဆိုပြီးတော့ကျွန်တော်ဆွေးနွေးပါတယ်ဆွေးနွေးရဆိုတော့အဲ့မှာတော့စဉ်းစားကြရတော့အများကြီးပေါ့ဗျာဟိုခေါ်လိုက်တာတည်းတခါတည်းပဲတွတ်တော်ကိုယ်စားလှယ်အကောင်လုံးကိုဖမ်းဆီးလိုက်တာတို့လုပ်လိုက်ရင်ရောဒါဆိုရင်ကျွန်တော်ဆက်လို့နိုင်ငံရေးရလှုပ်ဆက်မှုဆက်လို့ပို့လွယ်ပါမှာလားပေါ့နော်ဒါတွေကိုစဉ်းစားနေတော့မှာပါပဲဟိုတို့တွတ်တော်ကိုယ်စားလှယ်ပြန်လို့ရပြီဆိုပြီးတော့တတိယညံ့ကြမှာထင်ပါတယ်ကျွန်တော်တို့ဟိုကျွန်တော်တို့ဒီကိန်းကိုလာပြောတယ်လာပြောတဲ့ချိန်မှာတချို့
ပြန်သွားကြတယ်ဗောနော်ဒါကတော့အနေထားတယ်ဘာမှမသိသေးဘူးလို့လှုပ်ရှားမှာစတယ်မသိသေးတော့အချို့ပြန်သွားကြတယ်ဟိုအဲ့ချိန်မှာကျွန်တော်ကြံခဲ့တဲ့အခွဲတွေထဲမှာကျွန်တော်ဆက်ဆွေးနွေးတယ်ဗောနော်ဆက်ဆွေးနွေးပြီးတော့ဟိုကျွန်တော်တို့ဒီတစ်ခုတနည်းနည်းတော့ကျွန်တော်တို့ဟိုလွတ်တော်ခေါ်မယ်ပေါ့ရှိတဲ့သူတွေထဲမှာလည်းခေါ်ချင်းခေါ်လိုက်ပါကြံခဲ့တဲ့သူတွေထဲမှာဒါပေမဲ့အဓိကတော့အဲ့လောက်ဆိုရင်တော့အင်အားတော့ဟိုကျွန်တော်တို့လိုအပ်တဲ့ဟိုရေတော်တော့ပြည့်စုံမှာပြည့်မှာဒါကြောင့်ကျွန်တော် online platform တော့ပြီးတော့ကြာမလားဆိုပြီးတော့စဉ်းစားကြပါတယ်စဉ်းစားကြပြီးတော့အဲ့လာပြီးတော့ကျွန်တော်တို့တွေအဲဒီဘောတော့ကိုဒေတာကိုပြန်ကြမယ်ဆိုပြန်ကြတယ်ဒါပေမဲ့ကိုဒေတာကိုတော့ပြန်သွားကြမှာမဟုတ်တော့ပါဘူးတော်တော်များများကျွန်တော်တို့ဒီကျောင်းကျောင်းစိတ်ချတာလောက်တဲ့သူမျိုးရန်သူဘက်ကမရေးမိလောက်တဲ့နေရာတွေကိုကျွန်တော်တို့သွားပြီးတော့ကျွန်တော်တို့ခေါ်ယူဖို့လုပ်ပါတယ်အဲ့မှာကျွန်တော်တို့ခေါ်ယူပြီးတော့ဒီ CRP ဆိုတာစပြီးတော့ပြန်လာခဲ့ပါတယ်ဒါတော့ကျွန်တော်ဒီအာရာသိပြီးတဲ့ကာလာစီမင်းဒေတာတွေဖတ်တဲ့အချိန်ကျွန်တော်ဒီစာရွက်ခဲ့တဲ့ case တွေဖြစ်ပါတယ်အဲ့ဒီနောက် April 16ရက်နေ့မှာတော့ပြောင်စုလွတ်တော်ကိုစားပြု Committee CRPH ကနေအမျိုးသားညီညွတ်ရေးအစိုးရ NUG ကိုဖွဲ့စည်းနိုင်ခဲ့ပါတယ်။အခုဆိုရင်တော့ NUG ဟာပြည်ရင်းပြည်ပချိတ်ဆက်ပြီးတော်လှန်ရေးမှာဥဆောင်ပါဝင်လျက်ရှိပါတယ်ခင်ဗျာ။